ကြခင်မှာအမေရိကန်ရဲ့မြန်မာနိုင်ငံအပေါ်ယင်းနှမြုံနယ်မှုဟာအားကောင်းလာမလားလို့ထင်ဆရာရှိလာပါတယ်။မကြခင်ကပဲအမေရိကန်နိုင်ငံကုသရေးဝန်ကြီးဝန်ကြီးမစ်ပန်နီပရက်စကာကမြန်မာနိုင်ငံခီးစင်အတွင်းအမေရိကန်ကုမ္ပဏီတချို့ကိုမိတ်ဆက်ပေးခဲ့ပြီးယင်းနှမြုံနယ်မှုအသစ်နေနဲ့လေတီလဝါအထူးစည်းပွားရေးဆောင်မှာပထမဆုံးဝင်ရောက်လာပါတယ်။ဒါအပြင်အမေရိကန်အစိုးရအနေနဲ့လေတာဝန်သည့်ယင်းနှမြုံနယ်မှုတွေဝင်ရောက်ဖို့တွန်းအားပေးထားကြောင်းဝန်ကြီးကပြောသွားပါတယ်။ဒါရီနဲ့ပတ်သက်ပြီးသတင်းတောက်အောင်သူရကဆက်လက်တင်ပြမှာဖြစ်ပါတယ်ရှင်။ကမ္ဘာနိုင်ငံအနှံ့ကစီးပွားရေးလုပ်ငန်းတွေမြန်မာနိုင်ငံမှာလာရောက်ယင်းနှမြုံနယ်ကြားဖို့စိတ်ဝင်စားနေကြတော့မှာပဲ။သူတို့ကမြန်မာနိုင်ငံဟာနောက်ဆုံးဈေးကွက်ကြီးတစ်ခုဖြစ်တယ်လို့လည်းပြောကြပါတယ်။ဒီထက်မှအမေရိကန်လိုထိပ်တန်းနိုင်ငံတစ်ခုကလည်းပါဝင်လာဖို့သူတို့ရဲ့ယင်းနှမြုံနယ်မှုတွေကိုခက်စိတ်စိတ်လေးလုပ်လာပါတယ်။ခုတော့မြန်မာနိုင်ငံမှာအမေရိကန်ရဲ့ယင်းနှမြုံနယ်မှုအသစ်တွေတရားစင်ထက်မနည်းရှိနေပါပြီ economy continues to grow မြန်မာနိုင်ငံရဲ့စီးပွားခွင့်လန်းပွင့်လင်းလာတော့အမေရိကန်ရဲ့နောက်ထပ်ကုမ္ပဏီတွေကလည်းဒီမှာစီးပွားရေးရယင်းနှမြုံနယ်မှုတွေအများကြီးလာလို့ခြင်နေကြပါတယ်အမေရိကန်အစိုးရကလည်းဒီခွင့်လန်းတွေကိုရရှိဖို့အမေရိကန်ကုမ္ပဏီတွေကိုအားပေးနေပါတယ်အမေရိကန်နိုင်ငံရဲ့ကုသရေးဝန်ကြီးဝန်ကြီးကအခုလာထဲမှာမြန်မာနိုင်ငံကိုရောက်လာတော့ပြောခဲ့တာပါMrs. Penny Brisker လာသွားတဲ့တစ်ချိန်ထဲမှာပဲအမေရိကန်ယင်းနှမြုံနယ်မှုအသစ်တစ်ခုလည်းစတင်နိုင်ခဲ့ပါတယ်။ချိုရီနဲ့စားတောက်ကုန်ပစ္စည်းထုတ်ပို့မှုအတွက်လိုအပ်တဲ့အလူမီနီယံတန်ဖိုးတွေကိုထုတ်လုပ်တဲ့ World Corporation စက်ရုံကိုတီလဝါအထူးစည်းပွားရေးဆောင်မှာတည်ဆောက်သွားမှာပါ။ And the factory expect to be ready in mid 2015. အခုဒီမှာကျွန်တော်တို့စက်ရုံတည်ပြီဆိုတော့2015ဇွန်လလောက်ဆိုကျွန်တော်တို့စက်ရုံလည်းပတ်လို့ရနေပါပြီ။မြန်မာဝန်ထမ်း150ကိုခေါ်ယူသွားပါမယ်။ဒီလောက်ကထုတ်လုပ်မှုလုပ်ငန်းတွေထဲမှာအမှုစိတ်ပြီးဤပညာမျက်နှာကြောင့်တရုတ်ထိုင်းနဲ့ဗီယက်နမ်တွေကိုလွှတ်ပြီးသင်တန်းတွေပေးသွားမှာပါ and start sending them to China, Vietnam, Thailand and other places to train. Ball Corporation ဟာအခုနှစ်ထဲမှာမြန်မာနိုင်ငံကိုဝင်ရောက်လာတာဖြစ်ပြီးတီလဝါအထူးစီးပွားရေးဆောင်မှာအမေရိကန်ရဲ့ပထမဆုံးယင်းနှမြုံနယ်သူဖြစ်လာပါတယ်Mr. Click က EPR Energy ရဲ့ Asia Pacific ဒေသဆိုင်ရာ Managing Director ပါ။သူကလည်းသူတို့ကုမ္ပဏီကနေမြန်မာနိုင်ငံမှာဘလို့ယင်းနှမြုံနယ်မှုတွေလှုပ်ထားတယ်လဲဆိုတာပြောပြသွားပါတယ်။ EPR is a global leader in what we call fast track power. We set up the plant over the last 3 months and started. ကျွန်တော်တို့စက်ရုံကိုလွန်ခဲ့တဲ့3လကစခဲ့တာပါ။အခုလျှက်စစ်တာ100မဂါဝတ်ကိုစပြီးပြဖို့နေပါပြီ။မြန်မာနိုင်ငံမှာလူဦးရေ85ရာခိုင်နှုန်းကလျှက်စစ်တာမရကြဘူးလို့တည်ထားပါတယ်။which in this country ကျွန်တော်တို့ကမဟာဒါးလိုင်းတွေတဲကိုတရက်စစ်တန်းပမာဏ800ခန်းလုံးနီးနီးပေးနိုင်ပါလေလူကြီးရဲ့6တန်းလောက်ပေါ့အခုချိန်ထိမြန်မာနိုင်ငံမှာအမေရိကန်ရဲ့ယင်းနှမြုံနယ်မှုစုစုပေါင်းဟာအမေရိကန်ဒေါ်လာတန်းပေါင်း250နီးပါးအထိရောက်ရှိလာခဲ့ပါပြီအမေရိကန်တွေကသူတို့ရဲ့ယင်းနှမြုံနယ်မှုတွေကိုတာဝန်သည့်ယင်းနှမြုံနယ်မှုတွေဖြစ်တယ်လို့လည်းကြေညာထားပါတယ်